YouTube လေးပြပြီးတော့သမင်းကျွေးတယ်ဆိုတာအမှန်တမ်းမားပါတယ်ခလေးကိုဒီ screen ပြတဲ့အချိန်မှာ screen ကြည့်တဲ့အချိန်မှာကျမတို့အစားအသောက်မကျွေးပါဘူးဥပမာဆိုပါတော့အခု screen ခလေးကကြည့်နေတယ်ဆိုရင်အစားလေးစားပြီးတော့ screen မျိုးကြည့်နေတာမျိုးဆိုတော့တချို့ခလေးတွေကျတော့သမင်းခွန်းတဲ့အခါမှာ screen ကိုပြပြီးတော့သမင်းခွန်းတယ်သမင်းခွန်းတဲ့အခါမှာခလေးက screen ကိုဆွဲတယ်လေခလေးတွေက screen ကိုကြိုက်တယ် screen ကိုဆွဲတယ်ဆွဲတဲ့အခါမှာအဲ့ဒီအရာကိုကြည့်ပြီးတော့ဗဇက်ထဲကိုခွန်းနေတာခွန်းအကုန်လုံးသူကဒီစိတ်ကဒီမှာမရှိဘူးဝင်သွားတယ်ပေါ့နော်သမီးကဝင်သွားတယ်ခွန်းကလာလွယ်တယ်လို့ထင်ပြီးတော့ဒီ YouTube တွေပြမယ်ဒါ TV တွေပြပြီးတော့မှခလေးကိုသမင်းကျွေးတတ်ပါတယ်ဒါအမှန်တန်မှားရင်းတဲ့အလုပ်ပါဆိုတော့ခလေးတယောက်ရဲ့အုံနောက်ဖွံ့ဖြိုးမှုအကြောင်းလေးကိုနည်းနည်းလေးပြောပြရစေဘာလဲဆိုတော့ခလေးတယောက်ဟာအုံနောက်ဖွံ့ဖြိုးတယ်ဆိုတာမွေးလုံးကလေးကသူ့ရဲ့အုံနောက်ကပါလာပြီးသားပါနော် 80% of the size ပေါ့နော်လူကြီးတယောက်ရဲ့ adult size နဲ့80ရာခိုင်နှုန်းလောက်ကသူကပါပြီးသားအဲ့ဒီမှာသူကဟိုเซลล์ซีเนี่ยตะคุเนี่ยตะคุเนี่ย connection ไม่ยะดูไอ้นี่มาตู้เนี่ยโหล่งส่งหมู่ปี้มาตูอ่ะล่งส่งหมู่ปี้มาตูอ่ะ connect ขึ้นตาโหสรแล้วไอ้มาทมิ้นจุ้ยแต่คําอายุกัน5บาโหอ่ะดาทมิ้นสวยทมิ้นสวยราลิโอตูตีตั้วมั้ยเนาะดาที่อ่ะผู่เยสวยผู่ราลิโอตีตั้วสกาลิเมียๆเปียวพี่ย่อมาตู้ดิทมิ้นลิโอจุ้ยมั้ยสวยเองเนาะตูစိတ်ဝင်စားအောင်လည်းပြောမယ်မမေမမစကားလေးလည်းပြောပြမယ်ဆိုခလေးဒီအတန်နေလဲကြားနေတဲ့ကြောင့်ဒီ language development ပေါ့နော်ဘာသာစကားနဲ့ပတ်သက်လို့လည်းဖွံ့ဖြိုးမှုတွေရမယ် concept နဲ့ပတ်သက်တဲ့အသိလေးတွေလည်းသူရမယ်သူရဲ့အုံနောက်ဖွံ့ဖြိုးမှုကအတန်ကိုလည်းသိမယ်နော်အတန်လေးတွေအယောင်လေးတွေအမြင်အရာအကြာအနက်အရာအာယုံက5ပါပေါ့အာယုံက5ပါနဲ့ထိပြမှုတွေရပြီးအုံနောက်ကဖွံ့ဖြိုးပါလိမ့်မယ်ဒါပေမဲ့ဒီမှာတော့တမီးကအစာကြီးများတယ်လို့သူကပြောတယ်အစာကြီးများတဲ့ခလေးတယောက်ကကိုဘလို့ကျွေးတာလေဆိုတာရှိသေးတယ်။မခလေးကိုဟိုသမင်းကိုခွန့်ပေးနေတာလား။ဆိုတော့အကနှစ်ခွဲလောက်ရှိပြီဆိုတဲ့အခါမှာခလေးကိုမလုပ်ရမယ်ဆိုတော့မိမကြီးစားတဲ့သမင်းဝိုင်းမှာပဲသူ့ကိုခေါ်ကြည့်ကျွေးကြည့်ပါ။ခလေးကတိတ်လူကြီးလှုပ်ချင်ပါလေ။ဆိုတော့သူ့ကိုသူ့ဇပွဲလေးနဲ့ပေါ့နော်သူ့ထိုင်တဲ့ခုံလေးအမြင့်လေးပေါ့။နဲ့သူ့သူစိတ်ဝင်စားမဲ့ပုဂံလေးနဲ့ပေါ့နော်။မတချို့ဆိုဟယ်လိုကီတီတို့ဘာလို့အယုတ်ကလေးတွေသူတို့ကြိုက်တဲ့အယုတ်ကလေးတွေပါတဲ့ပုဂံလေးတွေလည်းရှိပါတယ်။သူ့ဟာသူစားပါစေ။သူ့ဟာသူစားပါစေ။နော်ဟိုစားချင်တာစားပါစေမမေပြပြတို့ဒီဥမာဟိုအာလူချော်လေးကြက်ဥနဲ့ပဲကြက်သားနဲ့ပဲငားနဲ့ပဲဒါပဲဟာမျိုးမဟုတ်ပါဘူးဥမာဆိုတော့ကမွန်းရဲ့ဟင်းလေးတို့ချင်ချင်လေးပေါ့နော်အချင်းကြီးဟင်းလေးတွေလူကြီးစားတယ်လို့ပဲသူ့ကိုလည်းလူကြီးတွေကလည်းသူ့နဲ့အတူတူစားတဲ့အခါမှာလူကြီးတို့သူ့အတူယူပါတယ်အတူယူလူကြီးတွေတူစားကြည့်ပါလူကြီးတွေနဲ့ပေးစားပါနော်တူတူတဝိုင်းနဲ့ဝင်စားပါခလေးဒီသူ့ဟာသူစားတဲ့အခါမှာပွားပါလိမ့်မယ်ပေးကြပါလိမ့်မယ်ပေးပါစေပြန်တန့်ရှင်းပါမယ်ကျမတို့ဒီခလေးကိုအဲ့လိုလေးကျွေးကြည့်ပါเนาะအဲ့လိုကျွေးကြည့်မယ်ဆိုရင်တော့သူကိုသူစားကျင်တယ်ကွာဝင်းမတော်ဘူးဆိုတာလေးကလည်းအဲ့ဒီမှာသူချင်းဟင်းလေးပါလေးစားတဲ့အခါမှာဝင်းလေးပါလေးလည်းတွားရင်တွားလာပါလိမ့်မယ်เนาะဒါကြောင့်မလို့ဘာလို့ရမလဲဆိုတော့မိဘတွေနဲ့အတူတူထမင်းတော်ပိုင်းနဲ့ပေးစားပါသူ့ဟာသူစားပါစေနောက်တစ်ခါမမေပြပြတို့ဒီထမင်းလို့ကျမတို့ကဘာမာလေးဆိုတော့ထမင်းပဲပေါ့နော်ထမင်းမစားလို့စိတ်မပူပါနဲ့ထမင်းမစားရင်ထမင်းဒီဒါဆရာဝန်ကြီးလည်းသိပါတယ်ထမင်းဒီဒါဟိုကာဘိုဟိုက်ဒရိတ်အုပ်စုထဲမှာပါတယ်ဆိုတော့ထမင်းမစားရင်ဂျုံစားမယ်ဂျုံဆိုတာကတော့မပမုံစားရင်စားမယ်ဒါမှမဟုတ်လို့ရှင်ခေါက်ဆွဲစားရင်စားမယ်ဘာပဲဖြစ်ဖြစ်စားဘိုက်ထဲကိုသူတော့အာဟာရဖြစ်မဲ့တကယ်ကိုအာဟာရဖြစ်မဲ့သူလိုအပ်တဲ့အစားတော့ဘလောက်ဝင်သွားသလဲဆိုတော့မမေပြပြတို့ညက်မှတ်ထားပြီပေါ့နော်အဲ့ဒါလေးတွေကိုဟိုစားရင်တော်ပြီလေဟိုထမင်းမှမဟုတ်ဘူးပေါ့နော်သူတို့အားစီဒီအဟာရဖြစ်အောင်ဘယ်လောက်လောက်စားနိုင်ကြလဲဘာစားကြလဲပေါ့ဘာမဆိုကျွေးပါတချို့ကျတော့ကျမမှလည်းဟိုပေါ့နော်ဟိုတူမလေးကမွေးမြေးလေးတွေရှိပါတယ်ဆိုတော့သူတို့ကမစားဘူးဆိုရင်ကျမတို့ကဘာလုပ်လဲဆိုတော့ဥမာဆိုတော့သူထမင်းမစားဘူးဆိုလို့ချင်းကဲထမင်းမစားဘူးလားမစားနဲ့ရတယ်ဟိုပေါင်ပုံစားမယ်ဆိုတော့ပမုံစားမယ်ဆိုရင်လည်းသူကပမုံကိုဟိုဒီလိုကြီးဒီတိုင်းမစားချင်ဘူးဆိုတော့သူကတိတ်သူ့ကိုသူအတူအလုတ်တိတ်လုတ်ချင်တာ哦အဲ့တော့သူတောက်မဲ့နို့ပေါ့နော်သူတောက်မဲ့နို့သူကသူပြောတသရင်လာနို့ပြောအောင်တသသားပြောဆိုရင်သူကအဲ့ခွက်ကြီးယူလာအောင်အဲ့ခွက်ကလေးပေးလိုက်လို့ရှိရင်အဲ့ရောက်ခဲရောရေးလေးထည့်ပေးလိုက်သူကသူနို့တွေနို့မုံတွေထည့်ပေးတယ်သူကပြောပြီးအဲ့မှာသူကသူစားသူလုံးရတဲ့အခါကျတော့သူကသူစားတယ်စားတော့ဘာပဲပြောဒီနို့နဲ့ပမုံနဲ့သူဝင်သွားပြီလေနော်ခါကျုပ်ဆိုလဲတတသားနှွားဆိုသူနှွားတယ်ဒိမော်သည်ဆိုလဲသူကသူနှွားဆိုနှွားတယ်အဲ့တော့သူကသူလိုရတဲ့ခါမှာသူအစားတောက်တယ်သူဝင်ပါတယ်ခလေးတွေကသူတို့ကသူ့ကိုလဲပေးလို့ပါလို့ပြောချင်ပါတယ် CFM caring for well being